ထိုင်းနိုင်ငံလေကျုံအမှုနဲ့တည်တံ့ကြခံနေရတဲ့မြန်မာနိုင်ငံသားနှစ်ဦးအတွက်ထိုင်းနိုင်ငံဗဟိုတရားရုံးချုပ်ကိုအယူခံတင်သွင်းခဲ့ပြီးတဲ့နောက်တရားလိုရဲ့ထိုင်းအစိုးရရှိနေကဇန်နဝါရီလ22ရက်နေ့အမီရှောက်လဲချက်ပြန်မတင်နိုင်ခဲ့တဲ့အတွက်ပြင်ဆင်ချိန်တစ်လထပ်မံတိုးမြင့်လိုက်တယ်လို့သိရပါဗျ။ဒါကြောင့်အခုလိုပြင်ဆင်ချိန်တစ်လတိုးမြင့်တာဟာတရားလိုရဲ့ထိုင်းအစိုးရရှိနေကရှောက်လဲချက်တင်သွင်းမှုအတွက်၅ချိန်မြောက်အဖြစ်ထပ်မံတိုးမြင့်လိုက်တာဖြစ်ပါတယ်။လေကျုံအမှုနဲ့တည်တံ့ကြခံနေရသူမြန်မာနိုင်ငံသားနှစ်ဦးဖြစ်တဲ့ကိုစော်လင်းနဲ့ကိုဝင်းစော်ထွန်းတို့အတွက်နောက်ဆုံးအဆင့်အဖြစ်ထိုင်းနိုင်ငံရဲ့အမြင့်ဆုံးတရားရုံးဖြစ်တဲ့ဗဟိုတရားရုံးချုပ်ကိုဩဂုတ်လ22ရက်နေ့ကစာမျက်နှာပေါင်း316မျက်နှာအဓိကအချက်ကြီးပေါင်း17ချက်နဲ့အာသာချက်ပေါင်း18ချက်ကိုထည့်သွင်းတင်ပြထားတဲ့အယူခံလွှာကိုတင်သွင်းခဲ့ပါတယ်။အယူခံတက်ခဲ့ပြီးတဲ့နောက်မှာတရားလိုရဲ့ထိုင်းအစိုးရရှိနေကအယူခံလွှာပါအချက်တွေကိုပြန်လည်ရှောက်လဲချက်တင်ဖို့အော်တိုဘာလ22ရက်နေ့ကိုတတ်မှတ်ခဲ့ပေမဲ့ထိုင်းအစိုးရရှိနေကရှောက်လဲချက်မတင်နိုင်ခဲ့တာကြောင့်ပြင်ဆင်ချိန်ကိုတစ်လစီရပ်တိုးတောင်းခဲ့တယ်လို့သိရပါတယ်။အခုလိုတရားလိုရဲ့ထိုင်းအစိုးရရှိနေကပြင်ဆင်ချိန်ကိုတစ်လစီရပ်တိုးတောင်းခဲ့ရမှာပြီးခဲ့တဲ့ဇန်နဝါရီလ22ရက်နေ့က၄ချိန်မြောက်အဖြစ်ရှောက်လဲချက်မတင်နိုင်ခဲ့တာကြောင့်လာမယ့်ဖေဖော်ဝါရီလ22ရက်နေ့အထိပြင်ဆင်ချိန်တစ်လထပ်မံတိုးတောင်းခဲ့ရာထိုင်းနိုင်ငံဗဟိုတရားရုံးချုပ်ကခွင့်ပြုပေးခဲ့တယ်လို့သိရပါတယ်။အဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးလေကျုံးအမှုစုံစမ်းစစ်ဆေးရေးကော်မတီဝင်ရှေ့နေဦးအောင်မျိုးတန်းကအခုလိုပြောပါတယ်။တကယ်တော့22ရက်နေ့ရချင်းပါပဲဆိုတော့တရားသူကြီးက24ရက်နေ့ညနေ4နာရီဒီအချိန်ပေးတဲ့အခါမှာသူတို့ကအဲ့ဒီမြင်မဲ့နဲ့24ရက်နေ့မှာသူတို့ရချင်းထပ်တောင်းပါတယ်တောင်းနေတဲ့ကြောင့်မို့ဒီအမှုကိုထိုင်းအစိုးရရှိနေလို့ကြောင်လိုက်တဲ့ပြည်ရမှာ22ရက်2လ2018ခုနှစ်တွေဖြစ်ပါတယ်ငါချင်းမြောက်ပေါ့အန်ကဲအမည်ပြောရမယ်ဆိုရင်တော့ထိုင်းနိုင်ငံရဲ့ဒီလိုအစီအမြင့်ဆုံးအမြင့်ဆုံးတရားရုံးနေဟာမှန်ကန်စွာဆုံးဖြတ်တတ်တယ်ဆိုတော့အန်ကဲမြင်ပါတယ်အဲ့တော့အဲ့လိုသွန်ဖြတ်မဲ့နေရာဒီမှာဒီအယူခံတရေလူဘက်ကတင်တဲ့အခုအငယ်လူဘက်ကတင်တဲ့319မျက်နှာရှိတဲ့အယူခံရှောက်တာတွေကိုတေချာစွာလိလာတုံတပ်ရမှာဖြစ်တယ်လို့ပဲတစ်ဖက်ကဆွဲကြဖြစ်တဲ့အစိုးရရှိနေဘက်ကလည်းအပြစ်ပေးတင်နေဆိုတဲ့အကြောင်းကိုထုတ်ချေတင်ပြခုခံချေပါလွန်မဲ့ရှောက်လာတွေကိုလည်းသူတို့ဟာလက်ခံနားထောင်ဟိုစစ်ဆေးဖတ်ကြမဲ့သဘောရှိပါတယ်အဲ့29ကိုကြည့်ပြီးမှသာလျှင်သူတို့တရားရုံးတော်ကနေပြီးတော့ဒီအမှုဟာဒီအပြစ်ပေးခြင်းမပေးခြင်းဆိုတဲ့ဆင်ဖက်ချက်တွေကိုထားတဲ့လေးချရှိပါတယ်။ဒါကြောင့်မို့လဲအစိုးရရှိနေတဲ့ကနေဒီခုခံချိပါရှောက်လိုက်တဲ့တင်ပြအောင်အတွက်တရားရုံးတော်အနေနဲ့အချိန်ပေးပြီးစောင့်နေလို့ပဲအငြင်းမြင်ပါတယ်ခင်ဗျ။အန်ကေမြင်တာကတော့တကယ်လို့သူတို့ဘက်ကသာခုခံချိပါရှောက်လိုက်တဲ့တင်ပြရင်တော့6လအတွင်းမှာအမိန့်တစ်ခုခုချလိမ့်မယ်ဆိုတာအငြင်းမျှော်လင့်ပါတယ်။အဲ့ဒီတော့ဒါပေမဲ့အချိန်မင်းဆုံးတရားရုံးကတော့အမေနာနှစ်ဖက်ရှောက်လိုက်တဲ့တီကိုပြည်ဆောင်စွာကြားနာတဲ့အလေးထားရှိလို့အဲ့ဒီလိုသူတို့ဘက်ကကျင်လာမဲ့လျှောက်လက်ချက်ကိုပြည်ဆောင်အောင်စောင့်နေတယ်လို့ပဲအင်္ဂယ်ဟိုမြင်ပါတယ်ခင်ဗျဘယ်နှကျင်းဆိုတဲ့တတ်မှတ်ချက်ကတော့တရားရုံးမှာမရှိပါဘူးသို့တော့တင်ပြတောင်းဆိုတဲ့ဘက်ကနေအကြောင်းပြချက်ခိုင်လုံစွာတင်ပြနေတဲ့ဆိုရင်တရားရုံးကခွင့်ပြုပါတယ်နောက်တစ်ချက်ကအစိုးရရှိနေဆိုတာလေဒီအစိုးရဝန်ထမ်းဆိုင်ဖြစ်ပါတယ်အစိုးရဝန်ထမ်းဆိုင်ကနေပြီးတော့အကြောင်းမျိုးကြောင့်ခက်ခဲဖြစ်တယ်ဆိုရင်လည်းတရားရုံးအနေနဲ့ခွင့်ပြုတဲ့လိခါတော့ရှိပါတယ်။ဒါကြောင့်မို့အန်ဂေဒုဘက်ကတော့သူတို့ဘက်ကတင်တဲ့အထိတရားရုံးကနေပြီးတော့ဟိုအမိန့်ချပြီးတဲ့အထိတော့စောင့်ပြရမယ်တာဝန်ရှိပါတယ်ခင်ဗျာ။2014ခုနှစ်စက်တင်ဘာလ15ရက်နေ့မှာထိုင်းနိုင်ငံရှိကော့တောင်ကျွန်းလေကျွန်းမှာပြည်ထောင်နိုင်ငံသားအမျိုးသမီးတဦးနဲ့အမျိုးသားတဦးအသက်ခံခဲ့ရပြီး2014ခုနှစ်အောက်တိုဘာလ2ရက်နေ့မှာမြမအလုသမားကိုဇော်လင်းနဲ့ကိုဝင်းစော်ထွန်းတို့ဟာထိုင်းနိုင်ငံတွင်တရားမဝင်ဝင်ရောက်မှုနဲ့အဖမ်းခံခဲ့ရပြီးတဲ့နောက်ဖြစ်စည်းခိုးမှုအတ္တမပြုကျင့်မှုလူသတ်မှုစတဲ့အမှုတွေနဲ့ထပ်မံဖြည့်ဆွတ်တရားစွဲခံခဲ့ရပြီး2015ခုနှစ်ဒီဇင်ဘာလ24ရက်နေ့မှာကော့စမွေခရိုင်တရားရုံးမှာတည်တံ့ချမှတ်ခံခဲ့ရတာဖြစ်ပါတယ်။ထိုင်းနိုင်ငံတောင်ပိုင်းလေကျွန်းလူသတ်မှုနဲ့ပတ်သက်ပြီးဆွဆွဲခံထားရတဲ့မြန်မာနိုင်ငံသားနှစ်ဦးကိုဇော်လင်းနဲ့ကိုဝင်းစော်ထွန်းတို့ရဲ့အမှုကို2018ခုနှစ်မတ်လတရနေ့ကအယူခံတရားရုံးကပယ်ချခဲ့ပြီးရာဇဝတ်တရားရုံးကချမှတ်ခဲ့တဲ့ပြည်ထောင်အတိုင်းဆက်လက်အတည်ပြုခဲ့တာကြောင့်အမြင့်ဆုံးဗဟိုတရားရုံးချုပ်ကို2018ခုနှစ်ဩဂုတ်လ22ရက်နေ့ကနောက်ဆုံးအယူခံတက်ရောက်ခဲ့တာဖြစ်ပါတယ်။